ရန်ကုန်မြို့ဟာဒီလိုနေရာမှာတော့အရှိတောင်အာရှတစ်ခုလုံးရဲ့ပထမဖြစ်ခဲ့ပြီးမြန်မာပြည်ကရန်ကုန်ဟာဒီလိုနေရာမှာတော့အရှိတောင်အာရှတစ်ခုလုံးမှာပထမရသွားပါပြီစီးပွားရေးတိုးတက်မှုတွေနေပညာတိုးတက်မှုတွေကြောင့်ပထမရရာမဟုတ်ဘဲနဲ့ကိုလိုနီခေတ်ရှေးဟောင်းပြည်သူကလက်ရာအဆောက်အအုံအများဆုံးရှိရမြို့ဖြစ်အရှိတောင်အာရှမှာရှေ့ဆုံးမှာပိုဆွဲနေပါတယ်ရန်ကုန်ကိုကိုလိုနီခေတ်ပြည်သူ
ရှေးဟောင်းကိုလိုနီခေတ်ပြည်သူကအံ့ဖွယ်များပေါ်များတဲ့နေရာလဲဖြစ်လာခဲ့ပါတယ်နှစ်90လောက်အာဏာသိမ်းမှုကြောင့်ရန်ကုန်မြို့ရဲ့ကိုလိုနီခေတ်ပြည်သူ့ကာလရာအဆောက်အုံတွေကခေတ်စနစ်ရဲ့တိုက်စားပြောင်းလဲမှုကိုမခံရပဲဒီကနေ့ခေတ်အထိဆက်လက်ကြံရှိနေပါတယ်။ရန်ကုန်ဟာအရှိတောင်အာရှမှာနှစ်100ကျော်အဆောက်အုံအများဆုံးရှိတဲ့မြို့တစ်မြို့ပါ။နှစ်ပေါင်းများစွာအာဏာသိမ်းမှုစီးပွားရေးပိတ်ဆို့မှုတွေကရန်ကုန်မြို့ကိုကမ္ဘာပေါ်မှာရှေးဟောင်းအဆောက်အုံအများဆုံးရှိတဲ့မြို့တစ်မြို့ဖြစ်လာစေခဲ့ပါတယ်။အဲဒီအချက်ကြောင့်ဒေသတွင်းအာဆီယံနိုင်ငံတွေကြားမှာထူးခြားတဲ့ဝိသေသလက္ခဏာနဲ့ခက်ဆန်းဆန်းမြို့တစ်မြို့ဖြစ်လာခဲ့ပါတယ်လက်ရှိရိုက်ခတ်လာတဲ့ modern ခေတ်လိုင်းနေနဲ့ပတ်သက်ပြီးရန်ကုန်ဟာဆုံးဖြတ်ရမယ့်အချိန်ပါပဲ။အိန္ဒိယနိုင်ငံတွေကမြို့တွေလိုမျိုးခေတ်စနစ်ကိုလက်ခံပြီး modern ဆန်မလား။ဒါမှမဟုတ်ရန်ကုန်ရဲ့ထူးခြားတဲ့ပုံစံကိုထိန်းသိမ်းမလားဆိုတာဆုံးဖြတ်ရမှာပါပဲ။ရန်ကုန်မြို့ကိုဖြတ်သန်းစီစဉ်နေတဲ့အေယာဝတီမြေကန်တရှောင်းဟာအတိတ်ကိုပြန်လည်အောင်းမေးစရာတွေပါပဲ။မြေပေးတရှောင်းမှာတချို့သောကိုလိုနီခေတ်အဆောက်အုံတွေကကောင်းကောင်းမွန်မွန်ထိန်းသိမ်းခံရတဲ့အခြေအနေမှရှိနေပါသေးတယ်။တခြားနေရာမှာရှိတဲ့အဆောက်အုံတွေကတော့ပြိုကျပျက်စီးတာတွေလူတွေမသုံးတော့တာတွေနဲ့အဆုံးပြည့်ခံနေဖြစ်သွားကြပါပြီ။အဲဒီအဆောက်အုံတွေကတစ်ချိန်လုံးကမြန်မာနိုင်ငံအင်္ဂလိပ်လက်အောက်ရောက်နေတဲ့အချိန်ကပြည်သူကလက်ရာတွေဖြစ်လို့ခေတ်ဆက်ဆက်ဇလန်းတွေကိုတင်ဆက်ထားသလိုပါပဲ။တကယ်လို့ရွှေတကုံဖျားကြီးဟာမကိုက်တခုရဲ့အရှိဆုံးကတစားပြည်နယ်ဗရမ ्या ကြီးဖြစ်မယ်ဆိုရင်ရန်ကုန်ရဲ့ကိုလိုနီခေတ်အဆောက်အဦတွေကတော့မကိုက်ပေါ်ကအဖိုးတန်ကြောင်မြတ်တွေလိုပါပဲရန်ကုန်ကိုအလှဆင်နေတဲ့ရန်နာတွေလို့ခေါ်ရမယ်ပြည်သူကလည်းရာတွေပါလွန်ခဲ့တဲ့နှစ်ပေါင်း30လောက်ကမြန်မာနိုင်ငံဟာတိတာထင်ရှားတဲ့ပြောင်းလဲမှုတွေစဖြစ်လာခဲ့ပါတယ်ဒီလိုစိတ်ဝင်စားဖို့ကောင်းတဲ့ဘ ਹੁ တုဒရာရာဗီဒီယိုတွေကိုအမြဲတမ်းကြည့်ရှုကြနေဆိုရင်တော့ချက်သေးတင်ဆက်ပေးနေတဲ့ Chow Angle ကို Like and Follow ပြုလုပ်ထားဖို့ဖိတ်ခေါ်လိုက်ပါတယ်ရှင်။ Okay အကြောင်းအရာလေးကိုဆက်ပြီးတော့ချက်သေးတင်ဆက်ပေးသွားပါမယ်။ပရိသတ်များရှင်မြန်မာဟာအစအစအရာရာအကုန်လုံးပြောင်းခဲ့တယ်။ရန်ကုန်မြို့နယ်မှာတော့တပ်ပယ်လာတဲ့ရွှေတကုံစီရီတော်မြတ်ကြီးစံတော်မူနေတယ်။ရန်ကုန်ရဲ့နေရာတော်များကလည်းစီရီတော်ကြီးကိုဖူးတွေ့မြင်နိုင်ပါတယ်။မြို့ထဲမှာလည်းခင်မီတိုက်တာတွေကလည်းအပြိုင်ဆိုင်ပေါ်ပေါက်လာပါတယ်။အရေးကြီးမေးရမယ့်မိကုံးကကိုလိုနီခေတ်အဆောက်အုံတွေကိုဖြိုချပြီးခင်မီတိုက်တာအဆောက်အုံတွေနေရာပေးမလား။ဒါမှမဟုတ်ကိုလိုနီခေတ်ပြည်သူကာတွေကိုထိန်းသိမ်းသင့်သလားဆိုတဲ့မိကုံးပါပဲ။သူအများစုကတော့ခေတ်ဟောင်းပြည်သူကာလက်ရာတွေကိုထိန်းသိမ်းဖို့စ조사နေကြပါတယ်။နိုင်ငံလက်ခီးသွားတွေလာလေကြတဲ့အခါခရစ်အယောင်ကိုလိုနီခေတ်အဆောက်အုံကြီးကမူလတော်ကပြည်သူ့ရှားတွေကတည်ဆောက်ခဲ့တာပါ။မြန်မာအစွေကုမ္ပဏီဘာမာဖေဘရစ်ကုမ္ပဏီလို့ခေါ်ခဲ့ပါတယ်။အဲဒီတုန်းကအင်္ဂလိပ်တွေစောက်တုံးကခင်မီစတိုးဆိုင်တစ်ခုအနေနဲ့တည်ဆောက်ခဲ့တာပါ။လွန်ခဲ့တဲ့15နှစ်လောက်ကနေပြည်တော်ကိုမြို့တော်လို့သတ်မှတ်လိုက်ကြတဲ့အခါအဆုံးပြည့်ခံနေရတစ်ခုဖြစ်သွားခဲ့တာပါ။အဲဒီအဆောက်အုံကရန်ကုန်ရဲ့အချက်ချာကြတဲ့နေရာမှာရှိလို့ဖြိုချပြီးတော့ခင်မီမိုးမျော်တိုက်တလုံးအဖြစ်ကိုပြန်ဆောင်လိုက်ရင်အကျိုးအမြတ်ကငွေကြေးရောတော်တော်အမြတ်ပြန်ရမှာပါ။အဲဒီလိုမဟုတ်ပဲနဲ့အဲဒီအဆောက်အုံကြီးကိုအသက်ပြန်သွင်းပြီးအသက်ဖြစ်စေလိုက်တဲ့အဆောက်အုံရဲ့ပထမတက်ကအကျယ်လေးဝင်လေးထွက်လဲကောင်းတယ်ရနေဇက်ကလည်းအမြင့်ကြီးဒီလိုကျယ်ပြန့်တဲ့အဖွင့်ပုံစံမျိုးကလွန်ခဲ့တဲ့နှစ်ပေါင်း100လောက်ကခေဟောင်းပြည်သူကလက်ရာကိုအမှန်ရစေနိုင်ပါတယ်။နေရန်လေးကိုမူလာရှိခဲ့တဲ့အယောင်လိုစိမ့်ပြာရောင်ခက်ပေါ်ပေါ်လေးပြန်အသစ်ထုတ်ထားတယ်။အသစ်ပြန်လုပ်တဲ့လုပ်ငန်းစဉ်မှာဆိုရင်ကျန်းပြင်တွေကိုပြင်ရမယ်။လိုအပ်တဲ့ဆေးတွေကိုပြန်သုံးမယ်။အဲလိုပြုပြင်တဲ့နေရာမှာမူလာတော့ကသုံးတဲ့အရိခေအရိအခါကသုံးခဲ့တဲ့စောင့်လို့ရင်းတွေကိုသုံးဖို့လိုပါတယ်။ဒီကနေ့ခေအဆောက်အဦတွေနဲ့မတူညီတဲ့ဒီဇိုင်းတည်ဆောက်ပုံတွေလည်းပါတယ်။ပြည်ရင်းရာသီဥတုအခြေအနေနဲ့ကိုင်းနေအောင်ဘီလက်မြေမသုံးတာမျိုးပေါ့တကယ်လို့ဘီလက်မြေသုံးလိုက်ရင်အောက်ကနေထွက်လာမဲ့အဆိုဓာတ်ကိုပိတ်လိုက်သလိုဖြစ်သွားနိုင်တာမလို့အရိခေတုံကသုံးခဲ့တဲ့မူလလက်ဟောင်းထုံးနဲ့သဲကိုဒါသုံးရပါမယ်။အဲလိုမှဒါအောက်ကရှင်ခွေးကအပေါ်ကိုထွက်လာနိုင်မှာဖြစ်ပါတယ်။ဒီဆောက်ဦးကရန်ကုန်မှာအစိုးရပိုင်းဖြစ်ပါတယ်။ရှေးမှုမပြတ်ပြန်လည်မုန်းမှန်ခြင်းလုပ်နေတဲ့အဆောက်အုံလည်းဖြစ်ပါတယ်။မူလာဆောက်လို့တုန်းကသုံးခဲ့တဲ့ဆောက်လို့ရင်းနီးလန်းတွေအတိုင်းကျွမ်းကျင်ပညာရှင်တွေကိုသုံးပြီးတော့ပြုပြင်ခဲ့တာပါ။နေပြည်တော်ကိုမြို့တော်လို့သတ်မှတ်လိုက်ကြတဲ့ကရှန်ကဝရှေဟောင်းအဆောက်အုံတော်တော်များကိုစွန့်ပြစ်ရင်ပြစ်ဒါမှမဟုတ်ရင်လည်းဒီအတိုင်းကြီးပြစ်ထားလိုက်ကြရတာပါပဲ။
Don't know that they murray machine or attain talarane and ya, their seal are already. Tilo attain tie, show you negate a sa urigo, Pele Pubine a car, Bobio Saint Comuri Miadalo, a go entirely, Miavari. That we met Dignic Camaro, Kimini Binari, Tazune, every sa urigo, Mulatini ya, Pele Tane now, Bobio Lego, Bobio Shedri, Gang Lavari. Samne, Minsaraga, Pubunu Kuma Letare, Lunge, Limia Pibari, Nayaloa, Shihan Piduka Layarigo, Yano Tare to Niaoba, Minsaraga, Tabosia Tiaoba, Samaro Piduka Binashi Tiaobo, City Lare Taikanzi reads out Nayaloa, Mulea, Shihan Taita Loma, Nabu Sompilazari, She Tide is a rope by Samu Savia, Tinala Loma Pieto, Sanoa, Tai by Shinye, now Jango, by Samu Muyogo, Songs and Tayabari. ဒေတာအောင်လို့ပါခမန်းကြီးခုနှစ်ရာစတူရဲ့မီတာလောက်ကျယ်တဲ့ဒီအခန်းအတွက်ခမန်းကြီးအမေရိကန်ဒေါ်လာ3000ဒေါ်လာလောက်ပေးရပါတယ်ဒလမွေပမာဏနဲ့တိုက်ခန်းကုန်တို့အသက်ဝင်မယ်ဆိုရင်တိတိလေးပဲရပါပါရှင်းအောင်ဆောက်ဦးတွေကပြုပြင်ဖို့လိုအပ်ပေမဲ့စံခိုင်မှုတော့ရှိကြပါတယ်ဒီတိုက်ခန်းဆိုရင်တောင်တင်းတဲ့ စံနှုတ်၅လိုက်တဲ့တိုက်ကပေးမှရှိရခေဟောင်းတိုက်တီထက်ကိုပိုရှိကြပါရီခေဟောင်းအဆောက်အဦတွေကစံခိုင်မှုရှိတာမှန်ပေမဲ့ပြုပြင်ဖို့လိုအပ်နေပါသေးတယ်ခေကာလကြာလာတဲ့အခါမှာတော့ဖြစ်လာတဲ့ရုံရင်းမှုတွေကိုပြုပြင်ဖို့လိုပါသေးတယ်လူနေလို့ရအောင်ပြုပြင်ဖို့ကပတ်စံအားလည်းတော်တော်ကုန်ပါပါလက်ထပ်ထားကစားလင်မယားနှစ်ယောက်အတွက်တော်တော်လေးရုံးကြရမယ်ငွေကြေးအခက်အခဲမျိုးပါပဲဒါကြောင့်စံနှုတ်
ကျွန်တော်တို့ရဲ့စံနှုန်းကတိုက်ခန်းကိုပြန်အားထားပေးရမှာပါချင်းဝေမကျေမချင်းပေါ့တို့အိမ်လုံးလုပ်ငန်းမျိုးကပြည်ရင်းကအဆောက်အဦးဟောင်းတွေကိုပြန်လဲအသက်သွင်းပေးနေပြီးနေစရာရှာနေတဲ့စံနှုန်းလိုအိမ်အောင်စုတွေကိုအဆင်ပြေစေတာပါတိုက်ခန်းကိုအပိုင်ရဖို့အတွက်စံနှုန်းက လေးနဲ့ငါးနှစ်လောက်ဆောင်ရမယ်ဆိုပေမဲ့အသက်ပြန်လဲဖြုတ်ပြင်းတဲ့လုပ်ငန်းကတိုက်ခန်းတစ်ခုလုံးကိုအကုန်အသက်ပြန်လုပ်ပေးမှာပါရန်ကုန်ရဲ့ကိုလိုနီခေတ်ပြည်သူကအဆောက်အဦးတွေအကြောင်းကိုပြောကြပြီးဆိုရင်ချန်ထားလို့မရတဲ့နေရာတစ်ခုရှိပါသေးတယ်တပင်းနေသားမှာထဲဝါရှိနေတဲ့နန်းတော်လိုအဆောက်အဦးကြီးပါဗစ်တိုးရီယာခေတ်ပုံစံအထက်ထက်ဆောက်ထားတဲ့ဒီအဆောက်အဦးကြီးကတရုတ်အိန္
Akuro Shangoma, at the dance out of Kuopi, Tele Pubian Tawari, Nizalo, Hongrani Bime, Kihong Diduka Swanzao, Zakai Mushini Radi, Nagumularia, Kayama, Tisau Tagere, Sinka Indi Suro, Tele Pubian Abaima, Asauya Kanayashi Mugaro, Tedras Yago Malo Gerawa, Koloniki Saurigo, Pian Piane Eka, Luetaga, Muizita Magabau, Lodari, Tisiga Asa, Titare, Lamu Pianya Yagale, Jiti Vadi. Kihong Piduga Layarine, Aine Sauri Sura, Shangoini Yadro Myama Shini Vadi, Bongwini Yashana Bosa Muribo, Tanki Yetutamuni Dari, Siwaye Piso Dani Dow, Ti Sauriga, Kangaswane, Piersi Makaya Divao, Tilo Saurigo, Tainte Naime Sui, Kavali Kidorigo, Swissanane, Lapari Musi Pila Vali Me, Togelo Dam Yama Dia. Do any language, Pinya de Kerrigole, Tolan Biro, Saurigo, Mula Bones and Pian Pianime, Tandiale, Salat Totanime, Soye, a Dinebis so Bango, a two tata your satare, Tomature alarm you go, Yashima, Mamabe, Tilopiane, Tangwabo, Soyele, Mangane Ubri Pia Tamuri, Data Dreador Tare, New Piania Tata Muk Bonesani, Data Lu and Mava, a go long the Niadaza, a Sintini came, Soyeno. New Pia Shangoa, a Dega Coloni Pitu Garie, Kimmy Modern Lune Mu Saurine, Hansenini La Pani Roma, Malu Maduave. A cool Piapiali Jet PM and Bonsa Leo, Neta Deswayno, Tini Video Leo like and Shaline Abi Tata Baushe, Shango Mue, Kihon Pituga Saurima, and she needed to reshe Swale, Common Sashima Pianabio, now we beat our Baushe, a team baby or tissue begins our address, break the yachts in the angle, a two way Jesu Tishibarishin.